สกังส่งเยลูยงสิทธิ์เอาเชียวจ้าจ้าเล่นยารุมาเพียชาแข่งได้จังหวะพับยาเปียบมาเองสกังส่งไม่ยอมเล่นอ่ะแต่กังเยลูยงดูพี่เด้สิทธิ์เอาเชียวดูที่อาโบโจจีจ้าจ้าเล่นโอยารุมาเพียชาไล่เดือดตียาวเลยนัทเอาเนื้อเสกุเนี่ยไม่ละมาจ้าจ้าเล่นโอสกังส่งอ่ะดูที่อาโบโจจีพี่ยารุตัวเบบีสิทธิ์เอาเชียวยารุแข่งแข่งรับพี่บาร์เลยจ้าจ้าเล่นไม่ได้มิกาสิทธิ์เอาเชียวดาวเองโอดูที่อาโบโจจีนิวส์ก็ทันส่งแก่ละเลยพี่บาร์เล
ုဒုတိယဗိုလ်ချုပ်ကြီးကျော်စွာလင်းကိုပူးတွဲထမ်းဆောင်စေခဲ့ပါတယ်။ယခုအခါမှာတော့စစ်ကောင်းဆောင်က၎င်းရဲ့လူယုံကျော်စွာလင်းကိုစစ်ထောက်ချုပ်ရာတုံးမှအနားပေးလိုက်ခြင်းဖြစ်ပြီးအကြောင်းရင်းကိုတော့မသိရှိရသေးကြောင်းနေပြည်တော်မှရှိတဲ့စစ်ကောင်စီတပ်တွင်းသတင်းမြစ်တွေစီကသိရပါတယ်။ဒုဗိုလ်ချုပ်ကြီးကျော်စွာလင်းကိုစစ်ထောက်ချုပ်ရာတုံးကနေအနားပေးလိုက်ပြီးဘာကြောင့်အခုလိုအဖြုတ်ခံရလဲဆိုတာတော့မသိရသေးဘူး။သူ့နေရာကိုဘသူကိုအစားထိုးမလဲဆိုတာလည်းမသိရသေးဘူး။ကျော်စွာလင်းကစစ်ဦးစီးအရာရှိချုပ်ကြီးရာတုံးတော့ဆက်ရှိနေတယ်လို့နေပြည်တော်ကစီးရီးသတင်းမြစ်တစ်ခုကပြောဆိုထားတာပဲဖြစ်ပါတယ်။ဒုတိယဗိုလ်ချုပ်ကြီးကျော်စွာလင်းဟာ၎င်းလေးနှစ်ကျော်တာဝန်ထမ်းဆောင်ခဲ့တဲ့စစ်ထောက်ချုပ်ရာတုံးကိုလက်လွတ်ခဲ့ရပြီးမိုးမြင့်ထွန်းထံမှာလွှဲပြောင်းရယူခဲ့တဲ့စစ်ဦးစီးအရာရှိချုပ်ရာတုံးသာကျန်ရှိနေပါတယ်။လက်လက်နေတဲ့စစ်ထောက်ချုပ်ရာတုံးကိုနေပြည်တော်တိုင်းမှုဗိုလ်ချုပ်စိုးမင်းနဲ့ရန်ကုန်တိုင်းမှုဗိုလ်ချုပ်ဇော်ဟိန်းတို့နှစ်ဦးကတအုပ်ကိုခန့်အပ်နိုင်တယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ဒုတိယဗိုလ်ချုပ်ကြီးကျော်စွာလင်းကစစ်တပ်ကတူအပတ်စဉ်35ကြောင်စင်တူဖြစ်ပြီး2018ခုနှစ်မှာဗိုလ်မှူးချုပ်ရာတုံးနဲ့လေပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုအဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။နောက်ပိုင်းမှာစစ်ကောင်းဆောင်ရဲ့ယုံကြည်မှုကိုရရှိတာကြောင့်စစ်တပ်ပိုင်းမြန်မာစီးပွားရေးကော်ပိုရေးရှင်း MEC ရဲ့ဦးဆောင်သူတူဖြစ်လာခဲ့ပြီးစစ်တပ်ရဲ့ဗန်ဒါရေးဆိုင်ရာစီမံခန့်ခွဲမှုများကိုအဓိကဆောင်ရွက်ရသူဖြစ်လာခဲ့ပါတယ်။အခုတစ်ခါအောင်နာသိန်း3နှစ်အတွင်းရေတက်စစ်ဦးစီးချုပ်3ဦးပြောင်းလဲပြီးစစ်ဆေးခံရတဲ့ဒုဗိုလ်ချုပ်ကြီးဇွဲဝင်းမြင့်နေရာမှာဒုဗိုလ်ချုပ်ကြီးထိန်ဝင်းကိုအစားထိုးလိုက်တဲ့အကြောင်းကိုတစ်ဆက်တည်းဖော်ပြပေးပါမယ်။အာနာသိမ့်ပြီး3နှစ်ကျော်အကြာမှာစစ်ကောင်းဆောင်ကတပ်မတော်ကာကွယ်ရေးဦးစီးချုပ်ရေနေရာကို3ဦးတိုင်းအပြောင်းလဲလှုပ်ဆောင်ခန့်အပ်ခဲ့တယ်လို့သိရပါဗျ။ကာကွယ်ရေးဦးစီးချုပ်ရေအဖြစ်6လသာတာဝန်ထမ်းဆောင်ရသေးတဲ့ဒုတိယဗိုလ်ချုပ်ကြီးဇွဲဝင်းမြင့်ကိုစစ်ကောင်းဆောင်ကခေါ်ယူစစ်ဆေးမှုတွေပြုလုပ်နေပြီးနောက်၎င်းနေရာမှာတပ်မတော်လေးချင်ရေးအရာရှိချုပ်ဒုတိယဗိုလ်ချုပ်ကြီးထိန်ဝင်းကိုအစားထိုးခန့်အပ်လိုက်တယ်လို့တပ်တွင်းသတင်းမြစ်တွေထံကသိရပါဗျ။ယခုဇူလိုင်ဒုတိယပတ်အတွင်းမှာရေတက်ကာကွယ်ရေးဦးစီးချုပ်ဖြစ်လာသူဒုဗိုလ်ချုပ်ကြီးထိုင်ဝင်းကစစ်တပ်ကတူအပတ်စဉ် DSA 29စင်ဖြစ်ပြီးရခိုင်မှာရှိတဲ့မောရဝတီရေတက်စခန်းဌာနချုပ်မှုအဖြစ်တာဝန်ထမ်းဆောင်ခဲ့ဘူးသူဖြစ်တယ်လို့သိရပါဗျ။ရခိုင်ရေတက်ဦးစီးချုပ်ဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဒုဗိုလ်ချုပ်ကြီးဇွဲဝင်းမြင့်ဟာနှုတ်ထွက်စာတင်တဲ့ကိစ္စနဲ့ခေါ်ယူစစ်ဆေးနေတယ်လို့သတင်းများထွက်ပေါ်နေတော့လဲရခိုင်ပြည်နယ်ရှိရေချောင်းတိုက်ခိုက်မှုများမှာမထီရောက်တဲ့အခြေအနေနဲ့ရေတက်စစ်သင်္ဘောများဆုံးရှုံးခဲ့ရတဲ့အခြေအနေများနဲ့ပတ်သက်ပြီးစစ်ကောင်းဆောင်ကခေါ်ယူစစ်ဆေးနေတာလို့သိရပါဗျ။ယခုအခါမှာခေါ်ယူစစ်ဆေးမှုများပြုလုပ်ခံရတဲ့အပြင်ဒုဗိုလ်ချုပ်ကြီးဇွဲဝင်းမြင့်ကိုစစ်ကောင်းဆောင်ကထုတ်ပယ်လိုက်ပြီး၎င်းနေရာမှာအစားထိုးခန့်အပ်တဲ့စစ်ဦးစီးချုပ်နာမည်ပါသတင်းထွက်ပေါ်လာခြင်းဖြစ်ပါတယ်။ထို့ပြင်ဇူလိုင်လ12ရက်နေ့ကပြုလုပ်ခဲ့တဲ့ကာကွယ်ရေးဦးစီးချုပ်ယုံကြီးရီလီမိုးရသည်တစ်ပင်စိုက်ပျိုးပွဲကိုစစ်ကောင်းဆောင်မရောက်လိုက်ဒုစစ်ကောင်းဆောင်ဆိုရင်ညှိနှိုင်းကိုကဲရီမူကြီးရီလီဗိုလ်ချုပ်ကြီးမောင်မောင်အေးကာကွယ်ရေးဦးစီးချုပ်လေးဗိုလ်ချုပ်ကြီးထွန်းအောင်စတဲ့ထိပ်ပိုင်းခေါင်းဆောင်များတက်ရောက်ခဲ့ကြပြီးရေတဲဦးစီးချုပ်ဇွဲဝင်းမြင့်ကိုမတွေ့ရှိရတာပဲဖြစ်ပါတယ်။အာနာသိမ့်ပြီးနောက်3နှစ်အတွင်းမှာရေတဲစစ်ဦးစီးချုပ်အဖြစ်ဒုတိယဗိုလ်ချုပ်ကြီးတင်အောင်ဆန်းဒုတိယဗိုလ်ချုပ်ကြီးမိုးအောင်ဒုတိယဗိုလ်ချုပ်ကြီးဇွဲဝင်းမြင့်အထိ3ဦးစတိုက်ပြောင်းလဲခန့်အပ်မှုများကိုစစ်ကောင်းဆောင်ကပြုလုပ်ခဲ့ခြင်းပဲဖြစ်ပါတယ်။ဒုဗိုလ်ချုပ်ကြီးတင်အောင်ဆန်းနဲ့မိုးအောင်တို့ကိုစစ်ကောင်းဆောင်က၎င်းရဲ့အကြံပေးအဖွဲ့များမှပြန်လဲခန့်အပ်ထားပြီးဒုဗိုလ်ချုပ်ကြီးဇွဲဝင်းမြင့်ကိုတော့စစ်စင်းနေစေဖြစ်တာကြောင့်မြို့သူဆောင်ရွက်မှာကိုမသိရှိရသေးကြောင်းသိရပါဗျ MND ကအလုံးစုံသိမ်းပိုက်ထားတဲ့လောက်ကင်မြို့ကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်တဲ့အကြောင်းကိုဆက်ပြီးဖော်ပြပေးပါမယ်တိုက်ပွဲဖြစ်ပွားခြင်းမရှိသလောက်ဖြစ်နေတဲ့လောက်ကင်မြို့ကိုစစ်ကောင်စီကလေကြောင်းမှနေပြီးစစ်တပ်များနဲ့ပစ်ခတ်ပြီးဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါဗျကိုကန့်တဲ့ MND သိမ်းပိုက်ထားတဲ့လောက်ကင်မြို့လေကိုဒီကနေ့ဇူလိုင်လ14ရက်မနက်2နာရီဝန်းကျင်မှာစစ်ကောင်စီကလေကြောင်းမှနေပြီးစစ်တပ်များနဲ့ပစ်ခတ်ပြီးဘုံများချဲချတိုက်ခိုက်ခဲ့တဲ့အတွက်ထိခိုက်ပျက်စီးမှုများရှိနေကြောင်းလည်းသိရပါဗျ။စစ်ကောင်စီရဲ့ဘုံချဲတိုက်ခိုက်မှုကြောင့်လောက်ကင်မြို့လယ်ရှိဝမ်ကြားလီဝါဟိုတယ်နဲ့ဖူလီလိုက်ဟိုတယ်အပါအဝင်လောက်ကင်မြို့လယ်မှာရှိတဲ့အဆောက်အအုံအများပြားပျက်စီးခဲ့ပြီးပြည်သူများထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ဘုံကနှစ်ခါလာကျဲတာပါဟိုတယ်တွေအဆောက်အအုံတွေတော်တော်များများထိတယ်။မနက်နာရီလူအိတ်နေချိန်ဆိုတော့စစ်တပ်တွေနဲ့ပြည်အမလူထိခိုက်တာမရှိပေမဲ့ဘုံချဲလို့အဆောက်အအုံတွေပြက်ကုန်တာတော့ထိခိုက်မှုရှိတယ်အတိအကျမသိရသေးဘူးအခုမြို့ပေါ်ကလူတွေစစ်ဆောင်ဖို့လုပ်နေကြတယ်အဲ့နေချင်းကြီးဘုံလာကျဲတာရုံညံ့တဲ့လုပ်ရပဲလို့စီးရဲတဲ့မြေတို့ကပြောဆိုထားပါဗျစစ်ကောင်စီနဲ့ညီနောင်မဟာမိတ်အဖွဲ့တို့ပြီးခဲ့တဲ့ဖေဖော်ဝါရီ12ရက်နေ့ကချုပ်ဆိုခဲ့တဲ့အပြစ်ခက်ရစရေးဟိုက်ကင်းသဘောတူညီချက်အရ
စစ်ကောင်စီကညီနောင်မဟာမိတ်ဖွဲ့များတင်ထားတဲ့မျိုးများတို့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုများမလောက်ဆောင်ပါလို့သဘောတူညီခဲ့ပါတယ်။ထို့သောသဘောတူညီထားတော့လဲစစ်ကောင်စီကရှမ်းမြောက်မှာရှိတဲ့မဟာမိတ်ဖွဲ့များတင်ပိုက်ထားတဲ့မျိုးတွေကိုတိုက်ခိုက်မှုများစတင်လောက်ဆောင်ပြီးတဲ့နောက်တိုက်ပွဲများပြန်လည်ဖြစ်ပွားလာခဲ့ခြင်းပဲဖြစ်ပါတယ်။ရှမ်းမြောက်ရှိနောင်ချိုကြောက်မဲတီဘောမိုးမိတ်မိုးကုတ်လာရှိုးမျိုးများမှာပြည်ကြဲဇွန်လ25ရက်နေ့မှာစတင်ပြီးစစ်ကောင်စီနဲ့မဟာမိတ်ဖွဲ့များထိတွေ့တိုက်ပွဲများပြန်လည်စတင်ခဲ့တာဖြစ်ပါတယ်။အဆိုပါရှမ်းမြောက်ရှိမြို့နယ်များမှာစစ်ကောင်စီတပ်စခန်းများနေ့စဉ်ဆိုသလိုတိုက်ပိုက်ခံရတဲ့အပြင်မန္တလေးတိုင်းမရရနဲ့စင်ကိုမြို့နယ်တို့မှာလည်းတစင်းစစ်ခုစစ်စီရေးဒုတိယပိုင်းအနေနဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကစစ်စီရေးများပေါ်ဆောင်ပြီးစစ်ကောင်စီတပ်စခန်း30ကျော်ကိုတိုက်ပိုက်ထားနိုင်ခဲ့ပါတယ်။ထို့သောတကြောပြန်တိုက်ပွဲမှာစစ်ရှုံးနေတဲ့စစ်ကောင်စီကတရုတ်ဆိုးရညှိနှိုင်းပေးခဲ့တဲ့သဘောတူစာချုပ်ကိုအပြီးတိုင်ချိုးဖျက်ကစစ်ပွဲဖြစ်ပွားခြင်းမရှိတော့ဖြစ်နေတဲ့လောက်ကင်မျိုးလေကိုပုံကျဲခြင်းစစ်တပ်များနဲ့ပြစ်ခတ်တိုက်ခိုက်ခြင်းများကိုဒီကနေ့ဇူလိုင်လ14ရက်မှာလှုပ်ဆောင်လာခြင်းပဲဖြစ်ပါတယ်။ဥမာတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီရဲ့ခလာရ68ကိုသိမ်းပိုက်ထားတဲ့အကြောင်းကိုဆက်ပြီးပြောရမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာစစ်ကောင်စီနဲ့ကိုကန့်တပ်မတော် MNDAA တို့တိုက်ပွဲပြင်းထန်စွာဖြစ်ပွားလျက်ရှိပြီးစစ်ကောင်စီရဲ့ခလာရ68ကိုသိမ်းပိုက်ထားနိုင်ပြီဖြစ်တယ်လို့သိရပါတယ်။ဒီကနေ့ဇူလိုင်လ14ရက်မနက်ပိုင်းအချိန်ကစတင်ပြီးအေဒီတရာနီမှာရှိတဲ့စစ်ကောင်စီရဲ့ခလာရ68မြို့ရဲ့တောင်ဘက်မှာရှိတဲ့ခမာရ939တရင်လွယ်ပြေတောင်စခန်းတို့မှာစစ်ကောင်စီနဲ့ MNDAA တို့တိုက်ပွဲဖြစ်ပွားလျက်ရှိနေတယ်လို့သိရတာပါတိုက်ပွဲကတော့နေတိုင်းလိုလိုဖြစ်နေတာမနေ့ကစပြီး MNDAA ကသူတို့ခဏလက်လွတ်ထားခဲ့တဲ့ခမာရ939ကိုပြန်တိုက်နေတာတိုက်ပွဲကတော့ပြင်းထန်နေခလာရ68ကိုတော့မနေ့ကတည်းကသိမ်းမိထားတဲ့သိရတယ်လို့လာရှိုးဒေသခံတူကပြောဆိုထားတာပဲဖြစ်ပါတယ်ပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကစစ်ကောင်စီရဲ့ခမာရ939ကို MNDAA တပ်ကသိမ်းပိုက်ထားခဲ့ပြီးနောက်စစ်ကောင်စီကလေကြောင်းမတဆင့်ပုံကျဲတိုက်ခိုက်ခြင်းနဲ့မြေပြင်ထိုးစစ်စစ်ကူများအင်အားဖြည့်ဖြည့်တင်းခဲ့တဲ့အတွက် MNDAA ကစခန်းကိုဆုံးခွာပေးခဲ့တယ်လို့သိရတာပါထို့နောက်မှာတော့အဆိုပါခမာရ939အပါအဝင်လာရှိုးမြို့တွင်မှကျန်ရှိနေတဲ့တရင်တပ်ဖွဲ့တွေကိုယမန်နေ့ဇူလိုင်လ13ရက်နေ့ကစပြီးထိုးစစ်အရှိန်မြှင့်တိုက်ခိုက်ခဲ့ပြီးဒီကနေ့ဇူလိုင်လ14ရက်မနက်ပိုင်းမှာစစ်ကောင်စီရဲ့ခလာရ68ကိုသိမ်းပိုက်နိုင်ခဲ့တယ်လို့သိရတာပါစစ်ကောင်စီတပ်ကလာရှိုးရှိတရင်တပ်ဖွဲ့များအပြင်ကြောင်မဲအမြောက်တပ်မှလက်နက်ကြီးများနဲ့လာရှိုးမြို့ပေါ်ကိုရန်တမ်းဖိခတ်လျက်ရှိနေကြောင်းလည်းသိရပါဗျ။ဒီကနေ့မနေ့လာရှိုးမြို့ရဲကိုရှော့တိုက်တောင်းအလုံး20လောက်ကြတယ်။စစ်ရေးပြင်းမမဟုတ်တဲ့နေရာတွေကိုထိတယ်။ဘဲဘက်ကဖြစ်တယ်လို့တော့ခွဲခြားမသိရသေးဘူး။မြို့ရဲ3ပုံ2ပုံလောက်ကတော့စစ်ရှောင်သွားကြပြီးတချို့တစ်ဝက်လောက်ပဲမြို့ထဲမှာပိတ်မိကြံနေကြတာလို့လာရှိုးဒေသခံတူကပြောဆိုထားပါဗျ။စစ်ကောင်စီနဲ့ MNDAA တပ်ဖွဲ့တို့လာရှိုးမြို့ပေါ်မှာလက်နက်ကြီးလက်နက်ငယ်များနဲ့အပြန်အလှန်ဖိခတ်မှုတွေကြောင့်မြို့ရင်းနေအဆောက်အုံများထိခိုက်ပျက်စီးမှုများပြားနေပြီးစစ်ကောင်စီကလေကြောင်းမှနေပြီးနေစဉ်လာရောက်ပြစ်ခတ်တိုက်ခိုက်နေတဲ့အတွက်လာရှိုးမြို့ကများမြို့ကိုဆွန့်ခွာထွက်ပြေးလျက်ရှိတယ်လို့သိရပါတယ်။တစင်းနှစ်ဆက်ခွန်စစ်စင်ရေးဒုတိယပိုင်းအဖြစ်ညီတော်မဟာမိတ်အဖွဲ့ဖြစ်တဲ့ MNDAA တက်နဲ့စစ်ကောင်စီတို့လာရှိုးမြို့ပေါ်မှာပြီးခဲ့တဲ့ဇူလိုင်လပထမပတ်မှစတင်ပြီးနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားပြီးနောက်ပိုင်းနေစဉ်ဆိုသလိုလာရှိုးမြို့ပေါ်မှာတိုက်ပွဲများဆက်တိုက်ဖြစ်ပွားနေပါတယ်။